ကျွန်တော်ကတော့နောင်မြောက်တိုင်းစစ်ဌာနချုပ်ကုကဲမူးအောက်ရှိအမှတ်146လင်းတယင်းမတယင်းမူးတောင်ဝင်ထမ်းဆောင်နေတဲ့ပြန်နှောင်းဝင်အမှတ်ကြီး38536ဒုတိယဘုံမူကြီးရဲစုတပ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ CNA CN နဲ့ဥဆောင်တဲ့ချင်းလန်းအောင်ကောင်စီဖွဲ့ကနော်အခြေကျစစ်ဗျူဟာမှာရှိတဲ့ဘုံမူးစီမျိုးစီကိုဗိုက်ဘာကနေတဆင့်ဆက်သွယ်လာတာရှိပါတယ်ခင်ဗျာ။တော့အဲ့ဒီအချိန်ကနေစပြီးတော့ဆက်သွယ်ပြီးလုပ်ခဲ့ကြတာဖြစ်ပါတယ်ဟုတ်ကဲ့ဘုံမှုစင်မျိုးကကျွန်တော်နဲ့အတူလက်နက်ချညံ့ခံတဲ့တဲမှာရောအစာဟာရပြက်ပြီးတည်ဆုံသွားတဲ့သူတွေတဲမှာရောမပါပါဘူးခင်ဗျာဒါပေမဲ့ဘုံဥစဉ်မျိုးကအစာကလေးက CND CN နဲ့ဥဆောင်တဲ့ရောချင်းလန်းကောင်စီဖွဲ့နဲ့အဆက်အသွယ်ရှိခဲ့တာကြောင့်အဲ့ဒီဘက်ကိုပူးပေါင်းသွားနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်မိပါတယ်။ဟုတ်ကဲ့ပထမပိုင်းမှာတော့ကျွန်တော်ဘုံဥစဉ်မျိုးနဲ့ဖိုင်ဘာနေတဲ့ဆင်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ကျွန်တော်တက်ကကျွန်တော်ဘူဖန်မျိုးစားအိုင်ကွန်စကားပြောဆက်နဲ့ကျွန်တော်ဂျားဆက်ဖန်ယူရာနေပြီးတော့ချင်းလန်းကောင်စီအဖွဲ့ရဲ့ဆက်လိုင်းတော့ကိုဖန်အောင်ရရှိခဲ့တာဖြစ်ပါတယ်ကြာ။ဆက်ထဲမှာတော့ချင်းဘာသာစကားနဲ့ပြောဆိုနေကြတာဖြစ်တဲ့အတွက်ကျွန်တော်တက်မိသားစုတွေကဘာသာစကားနားလေတဲ့ရဲမိတဦးနဲ့ကျွန်တော်ဘာသာပြန်ခိုင်းပြီးတော့နားထောင်နေကြပါတယ်။အဲဆက်ထဲမှာတော့ဒါသူတို့တက်ဖွဲ့တွေကဒါကိုကဲညွှန်ကြားနေတဲ့စကားပြောဆက်တွေကိုကျွန်တော်ကြားခဲ့ရတာဖြစ်ပါတယ်ကြာ။အဲဒီအခြေအနေကိုကျွန်တော်ပြူဟာမူစီကိုကျွန်တော်ဆက်လက်တင်ပြခဲ့ပါတယ်။ပြူဟာမူအနေနဲ့ကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ချင်းညီနောင်မှာမိတ်တပ်ဖွဲ့တွေနဲ့ကျွန်တော်ချင်းနှန်းကောင်စီအဖွဲ့တိုက်ပွဲချီနေနဲ့ကျွန်တော်သတင်းတွေကိုသိလိုတာကြောင့်ဝင်ရောက်ဆက်သွယ်ဖို့ကျွန်တော်စီကိုညွှန်ကြားခဲ့ပါတယ်ကြာ။အဲဒါကြောင့်ကျွန်တော်အနေနဲ့လည်းဒါတပ်မှရှိတဲ့ဗိုလ်မှူးရင်းမြင့်ထွန်းကိုဒါအိုင်ကွာနေတဆင့်ဒါဝင်ရောက်ဆက်သွယ်ဖို့ကျွန်တော်ထပ်ဆင့်ညွှန်ကြားခဲ့ပါတယ်ကြာ။အဲဒီနောက်ပိုင်းမှာကျွန်တော်ချင်းနှန်းကောင်စီအဖွဲ့နဲ့ဆက်သွယ်ရရှိခဲ့ပါတယ်။အဲနောက်ပိုင်းမှာတော့ချင်းနှန်းကောင်စီအဖွဲ့ကငါတို့ဒီဆက်တင်နဲ့ပြောရတာလုံခြုံမှုမရှိဘူးငါတို့မင်းတို့ကိုအိုင်ကွန်တလုံးပို့ပေးမယ်ဆိုပြီးတော့ drone နဲ့ကျွန်တော်အိုင်ကွန်တလုံးရေနာဗိုလီစစ်လေတပူရေလာပြီးပို့ပေးခဲ့တာရှိပါတယ်ဗျနောက်ပိုင်းမှာတော့ကျွန်တော်အဲ့ဒီအိုင်ကွန်စကားပြောဆက်နဲ့ပဲကျွန်တော်အဆက်အသွယ်ပြုလုပ်ခဲ့ကြပါတယ်နောက်ချင်းလန်းကောင်စီအဖွဲ့ကဆက်ခေါ်လင်းယုံနဲ့ကျွန်တော်ဘုံမူရင်းမင်းထွန်းကတော့ရဲတိုက်ဆိုတဲ့ဆက်ခေါ်နဲ့ကျွန်တော်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ချင်းညီနောင်မှာမိတ်တပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်ကျွန်တော် CND CN နဲ့ဥဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်တပ်ဖွဲ့တွေကိုကြီးရအပြင်ထွက်ပြီးတော့သူတို့နဲ့အတူပူးပေါင်းတိုက်ခိုက်ဖို့ကံလန်းခဲ့တာတွေရှိပါတယ်ဗျ။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါကြီးရအပြင်ကိုထွက်ပြီးတော့တိုက်ခိုက်မှုမျိုးတော့မလုပ်ဘူး။လိုအပ်တယ်ဆိုရင်တော့ကျွန်တော်လက်နက်ကြီးပြကူပေးလို့ရတယ်ဆိုပြီးအကြောင်းပြန်ပြီးခဲ့တာရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ CNE CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ကျွန်တော်ချင်းညီနောင်မှာမိတပ်ဖွဲ့တွေကို drone နဲ့ပုံကျဲတိုက်ခိုက်ဖို့အတွက်ကျွန်တော်၅ချိန်တိုင်းတိုင်း drone ကြံမှာပြည်သူတောင်းဆိုခဲ့တာရှိပါတယ်ခင်ဗျကျွန်တော်တို့ဘက်ကလည်း၅ချိန်ပြပေးခဲ့တာရှိပါတယ်ခင်ဗျဟုတ်ကဲ့ CNE CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရအတွင်းမှာရှိတဲ့ကျွန်တော်ချင်းညီနောင်မှာမိတပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်လက်နက်ကြီးပစ်ကူ၃ချိန်တိုင်တိုင်းတောင်းခဲ့တာရှိပါတယ်ဗျ။ကျွန်တော်ဘက်ကလည်း၃ချိန်ပြန်ပြီးခဲ့တာရှိပါတယ်။ပထမချိန်မှာတော့ကျွန်တော်68မမတလုံး၊81မမတလုံး၊120မမတလုံးပစ်ကူပေးခဲ့တာရှိပါတယ်ဗျ။ဒုတိယချိန်နဲ့တတိယချိန်မှာတော့ကျွန်တော်60မမနှလုံးစီပစ်ကူပေးခဲ့တာရှိပါတယ်ခင်ဗျ။ဟုတ်ကဲ့ CNE CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကဗိုလ်မှူးစီမျိုးစီကိုဗိုက်ဘာကနေတဆင့်ချင်းညီနောင်မမေးတက်ဖွဲ့တွေရဲ့တီနီယာကိုကျွန်တော် Google Map နဲ့ screenshot ရိုက်ပြီးရေးပို့ခဲ့တာတွေရှိပါတယ်။အဲ့ဒါကို
ပုံမှုရှင်မျိုးကအာဝင်မကြည့်ဖြစ်တဲ့အတွက်ကျွန်တော်အိုင်ငွားနေတဲ့ဆင့်ပုံမှုရင်းမင်းထုံးကိုဆက်သွယ်လာပြီးတော့ဘိုက်ဘာမှာပြူဟာကိုချင်းကြီးနောင်မှာမိတ်တခွက်တွေရဲ့တည်နေရာကိုပို့ပေးထားတယ်။အဲအဲ့ဒါကိုတစ်ခေါက်တော့ဝင်ကြည့်ဖို့ပြောပေးပါ။အာပြီးရင်ချင်းကြီးနောင်မှာမိတ်တခွက်တွေရဲ့တည်နေရာကိုပို့ပေးတဲ့တဲ့ရင်အတွက်မားတို့ကိုတနက်လက်ဆောင်ပြန်ပေးရမယ်လို့ပြူဟာမှုကိုပြောပေးပါဆိုပြီးတော့ကျွန်တော်ဆက်သွယ်ပြောဆိုခဲ့တာတွေရှိပါရဲ့ဗျ။အဲအဲ့ဒီနောက်မှာတော့ကျွန်တော် Jet Fighter နှစ်စီးနဲ့ကျွန်တော်ဖနိုင်ကြီးရအတွင်းမှာရှိတဲ့ချင်းကြီးနောင်မှာမိတ်တခွက်တွေရဲ့အဲပြစ်မှတ်လေးခုကိုဒါပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိသလိုဒါဝိုင်တွဲတေဥပုဆောင်ရင်လေရင်နဲ့လည်းကျွန်တော်ဘုံ15လုံးနဲ့ဒါပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိပါတယ်ခင်ဗျ။